ဝေးတင်ငါရဲ့နှစ်ကြိမ်ခွဲတက်ရမယ့်စနစ်ဟာပညာရေးဝန်ကြီးဌာနအနေနဲ့တရားဝင်စာထုတ်ပြန်ထားတာမရှိဘဲကျောင်းသားကျောင်းသူတွေနဲ့ဆရာဆရာမတွေရဲ့သဘောထားတောင်းခံတာသာဖြစ်တယ်လို့သိရပါဗျ။ဒီလိုသဘောထားတောင်းခံရမှာကျောင်းသားကျောင်းသူတွေနဲ့ဆရာဆရာမတွေရဲ့သဘောတူညီမှုမရရှိတာကြောင့်အရင်လိုအနီးကပ်ဆက်ရဲ့အတိုင်းသာတက်ရောက်ရမယ်လို့အစိမ့်ပညာဦးစီးဌာနညွှန်ကြားမှုချုပ်ဒေါက်တာသိန်းဝင်းကအခုလိုပဲပြောပါဗျ။တဲ့ရက်ကနေ9ရက်နှစ်ကျင်ခွဲလို့မယ်ဆိုတော့တရားဝင်လဲအမိစာမဆော့ဘူး။ကျောင်းနေမှာရှိတဲ့ပါမောက္ခဌာနမှုရင်တင်မဲ့ဆရာဆရာမနေရဲ့သဘောထားအောင်မေးတာ။အဲ့ဒါမေးတော့ပဲရှိကြ။ခါတိုင်းမနှစ်ကလည်း10ရက်ပဲ။အဲ့တော့ဒီခု issue ကသူတို့ကဒီလုပ်ငန်းဝင်ရလာတာအဆင်မပြေဘူး။ဘာညာဖြစ်တဲ့အတွက်ကျွန်တော်တို့ကမလုပ်ဘူး။မလုပ်ဘူးဆိုတော့ကျွန်တော်အဲ့ရန်ကုန်ပညာရေးသုတေသဝန်ကြီးတရားဝင်ပြောကြတာမရှိဘူး။အဲ့မှာကျောင်းသားသမဂ္ဂရေမီးတော့ငါတို့ကဒါအောင်စာမထုတ်တော့ဘူးဒီနှစ်အဝေးတင်ကာလကလည်းငကိုတိုင်းမဲ့အောက်တိုဘာနိုဝင်ဘာမှလာမှဖြစ်တဲ့ဆိုတိုင်းဒီဘာထွက်မှမနှစ်ကထွက်တဲ့ချိန်ကဒီလမထွက်သေးမကြာခင်ထွက်မှထွက်တဲ့ချိန်ကျရင်ဆယ်ရက်ဆိုတော့သူ့ဘောက်ပါသွားမှာကျောင်းသားကျောင်းသူတွေရဲ့အခက်ခဲနဲ့အဆင်မပြေမှုတွေကြောင့်အချိန်ခဏဆိုင်းငံ့ထားကဘယ်အချိန်မှပြောင်းလဲသွားမယ်ဆိုတာကိုလည်းလက်တတော်စဉ်းစားထားတာမရှိသေးဘူးလို့ဒေါက်တာသိန်းဝင်းကပြောပါတယ်။ပညာရေးဝန်ကြီးဌာနကအဝေးတင်9ရက်နှစ်ကြိမ်တက်ရောက်ရမယ်လို့သဘောထားတောင်းခံရမှာလုပ်ငန်းခွင်ဝင်နေတဲ့ကျောင်းသားကျောင်းသူတွေကအဆင်မပြေတာကြောင့်အွန်လိုင်းဖဲကျိုးနေကမ်ပိန်းပြုလုပ်ခဲ့တယ်လို့သိရပါတယ်။